ရှိရေကြတယ်လို့ပြောရင်ပြောနိုင်မှာလားပြောနိုင်ပါဗျာဘဝကိုတန်ဖိုးရှိရှိနေထိုင်ခြင်းနဲ့ပုဂ္ဂိုလ်တွေလို့ပြောမယ်ဆိုရင်ရောပြောနိုင်မှာလားပြောနိုင်ပါဗျာ
နေလေသစဉ်ဘဝကိုဘယ်လိုကြည့်ရင်တန်ဖိုးရှိရှိနေထိုင်တယ်ခုံလေးပေါ့နော်ဒါလေးသိဖို့အရေးကြီးပါလေဘဝတန်ဖိုးကိုတယောက်နဲ့တယောက်အတိတ်ပဲဖွင့်ဆိုတာချင်းတူပါမလားတူပါဘူးဗျာတူကိုကြည့်နေခဲ့တဲ့ပတ်ဝန်းကျင်ကိုလုပ်ပြရတဲ့လုပ်ကိုတက်ဝင်နားလေတဲ့ကိုရဲ့အဉ္ဉာဏ်အားလို့ဆိုပါပဲတယောက်နဲ့တယောက်တကူးနဲ့တကူးဘဝတန်ဖိုးထားကိုချင်းကွဲပြားသွားကြတယ်နော်အဲ့လိုမတူကွဲပြားတဲ့ဘဝတန်ဖိုးထားမှုတွေရှိနေကြတော့လေပဲအမှန်တရားရှိတော့တဲ့ကနေလမ်းမျောပြီးတော့ကြည့်လိုက်တဲ့အခါမှာဘဝတန်ဖိုးထားတဲ့အပိုင်းဟာဥတ္တရာတစ်ခုကိုဥတည်ပြီးတော့သွားနေတဲ့ပုံစံမျိုးဖြစ်နေဖို့တော့လိုအပ်ပါတယ်နော်အဲ့လိုဘဝတန်ဖိုးကိုဘယ်လိုတန်ဖိုးရှိရှိနဲ့နေထိုင်ရမလဲဆိုတာကိုဦးစင်းကိုယ်တိုင်လည်းပဲဒီကပြည့်တတ်ခဲ့သူပဲတက္ကသိုလ်ကျောင်းသားဘဝလုံမြောက်လို့ကိုယ်ပိုင်ကိုယ့်ရဲ့ကွန်ပျူတာသင်တန်းဖွင့်ပြီးတော့စူးစမ်းခဲ့ပြီးဖြစ်ပါတယ်နော်။ဒါဆိုတော့တရားသူတွေနဲ့တော့တူခဲ့ပြီးပြီလို့မပြောနိုင်ဘူးလား။ပြောနိုင်ပါရဲ့။ပြောနိုင်တယ်။ဟုတ်ပြီ။ဘာဖြစ်လို့ကတုံးဖြစ်ရသွားလဲ။ကတုံးဖြစ်သွားတာအကြောင်းရှိမယ်ပေါ့နော်။ဘဝတန်ဖိုးတွေ့လို့လားမတွေ့လို့လားမသိဘူး။ဟုတ်ပြီ။ဒါဆိုဒီနေ့ဆွေးနွေးပွဲစကြတာပေါ့နော်။ဘုန်းကြီးတရားဟောတယ်လို့လည်းဟောမယ်။စကားပြောသူလည်းပြောမယ်အားလုံးကိုဦးစင်းဘဝနဲ့ချီပြီးနားလည်လာတာလေးတွေကိုမျှဝေပြီးတော့လက်ရှိနားလည်နေတဲ့ဘဝတန်ဖိုးကိုပို၍ပို၍နားလည်စေခြင်းနဲ့နားလည်သွားစေဖို့ရန်အတွက်ဒီနေ့စူးစမ်းပြီးတော့ဦးစင်းဘက်ကဟောပြမှာဖြစ်တယ်နော်ဒီလိုဘဝတန်ဖိုးကိုဟောပြီးနိုင်ဖို့ဆိုတာကမြတ်စွာဘုရားရှင်ကဲ့သို့သောလုံးစုံတည်တော်မူတဲ့ဂျေစုတော်ရဲ့ကြောင့်ပဲဖြစ်ပါလေနော်။အကြောင်းမူဒီတရားတော်ကိုမဟုတ်ကြမနာကြမိမာတရားပိုင်ရှင်ဖြစ်တော်မူတဲ့ဒေသကထုတ်တင်မြတ်စွာဘုရားရှင်ကိုလက်စေပြထိတ်ပါမူပြီးတော့ယူသေးစွာရှိခိုးကြောလိုက်ကြစုဘုဒ္ဓဘောဓာယတိတိတိတံတောယောဓမ္မတာယသာဘုဒ္ဓဘောဓာယတိတိတိတံတောယောဓမ္မတာယသာဓမ္မတာယတံတောဓမ္မံတိန်နောဝါဒရဏာယသာနိဗ္ဗူတောနိဗ္ဗာနထာယတံလောကသရဏံနမိလောကတရဏောလောကသုံးပါး၏ကိုးစားရာတစုဖြစ်တော်မူသောယောနာကောဗုဒ္ဓနာဂမိရောယတိယာစိန်တေယထုထခြင်းမြတ်စွာဘုရားသည်ဘုဒ္ဓသစ္စာလေးင်ကိုရောတိုင်းထိုးထင်သိမြင်တော်မူပြီးဖြစ်၍ဘောရာယသာချွတ်ထိုက်တသူဘုဘုလူတို့ကုတုထင်လင်းတိကြပါစေခြင်းချိုးငါ၎င်းတန်တော်ကုရောကပင်ယဉ်ကြည်တော်မူပြီးဖြစ်၍ဓမ္မထာယသာချွတ်ထိုက်တသူဘုဘုလူတို့ကုတုမေယွင်ယဉ်ကြည်ကြစေခြင်းငါ၎င်းတန်တော်ကိုယ်တိုင်ကပင်ကိလေသာကိုပုခတ်သိငြိမ်တော်မူပြီးဖြစ်၍ဓမ္မထာယသာချွတ်ထိုက်တသူဘုဘုလူတို့ကိုယ်တူမေယွင်ကိလေသာပူငြိမ်ကြပါစေခြင်းငါ၎င်းဒိဏောဝါတန်တရားနဝံကရချံကိုကုတံထုတ်ချောက်ကိုရောတိုင်ရောက်ပြီးဖြစ်၍သာလျင်တရဏာယသာကုရောထတုချွတ်ထိုက်သူတို့နေဘူးတာဝံမာဘေကံတို့
孤单惆怅要加把子进就安了个你不着给你打不给你把文山有的孤独的一年都不必疲你把那他呀萨孤独他都为你路都不可得你加把子进就安了个ဓမ္မနေစဉ်လေးနဲ့ဓမ္မစက္ကိုဒိဋ္ဌိကရုဏာရှိသာမေတ္တာဖြင့်ဟောကြားတော်မူခဲ့ပါသည်လောကသရဏံလောကသုံးပါး၏ကိုးစားရာတစုဖြစ်တော်မူသောဒဏ္နာကံဗုဒ္ဓနာဂမိရောယတိယာစိန်တေယထုထသူမြတ်စွာဘုရားကိုနမိနမာမိကိုနှုတ်နှလုံးသုံးဆုံးပြောင်းပြောမံကိုလျှော့၍ကတော်မြတ်တို့လက်ဆုံးမိုး၍ရှ िख ိုးညောပါဤမြတ်စွာဘုရားမြတ်စွာဘုရားဘုရားကိုတံပိုးရှိသည်ထက်ရှိအောင်နေနိုင်တဲ့ပုဂ္ဂိုလ်သည်တနေ့ထက်တနေ့တဘဝထက်တဘဝဖြစ်စေနိုင်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ဒီတရားကိုဟောပြီးမှဖြစ်တဲ့အတွက်ဉာဏ်တော်ပြတတ်တွေဒီတရားကိုမဟုတ်ခင်လေးမှာမိဂုံးလေးတခုစင်မေးမယ်နော်ဖြေကြမလားအေးစူးစမ်းပြီးဖြေမယ်မိမိတို့ဘာလို့နေကြသလဲလို့မင်းဘယ်လိုဖြေကြမလဲတရားနာနေကြတယ်ပေါ့တိတ်မှန်တဲ့ဖြေပဲလက်တွေ့အခုချိန်ကိုပြောရင်တော့တရားနာနေတယ်လို့ပြောရမှာပေါ့နော်တရားပြန်ဘာလို့မလဲမနေ့မိုးလင်းရင်မလုပ်မလဲအလုပ်သွားမယ်တဲ့နော်အင်ဂျင်နီယာကလည်းအင်ဂျင်နီယာလည်းလုပ်မယ်ပေါ့နော်ဆရာမကလည်းဆရာမလုပ်လုပ်မယ်ကွန်ပျူတာပညာရှင်ကလည်းကွန်ပျူတာပညာရှင်လုပ်မယ်ဆိုတော့ဘာလုပ်နေသလဲလို့ခွန်ကြီးမေးတဲ့အဖြေကိုအဖြေဘယ်နှမျိုးလောက်ပေးကြမလဲအများကြီးပေးမှာပဲဟုတ်တယ်မလားဒါဆိုတော့တယောက်နဲ့တယောက်ပညာသင်လာကြတာမတူကြတော့ဘဝအသက်မွေးဝမ်းကြောင်းတွေလည်းမတူ क्वे ပြသွားကြတယ်နော်။ဒါကြောင့်ဘာလို့နေကြသလဲဆိုတဲ့မေးခွန်းကိုမေးလိုက်ရင်အဖြေအမျိုးမျိုးထွက်မှာကတော့သိကြတာပဲနော်။ပုဂ္ဂိုလ်တယောက်ပုဂ္ဂိုလ်တရားကိုမေးလိုက်ရင်တော့အဖြေတရားလောက်ထွက်ကောင်းထွက်နိုင်တဲ့သဘောရှိတယ်။အဲ့ဒီမတူညီတဲ့အဖြေကိုပေးမဲ့ပုဂ္ဂိုလ်ဒီအတွက်ဘာလုံနေကြသလဲဆိုတော့အဖြေရဲ့တူညီမှုကိုဒီနေ့ဦးစင်းကညှိပေးမှာဖြစ်တယ်နော်မတူညီတဲ့အလုပ်တွေကိုလုံနေကြပါတယ်လို့အဖြေပေးမဲ့ပုဂ္ဂိုလ်တွေကိုတူညီတဲ့အဖြေတစ်ခုနဲ့အလုံးကိုညှိကုန်းချုပ်ပေးမယ်နော်တလောကလုံးရှိတဲ့လူသားတွေဘာလုံနေကြသလဲလို့မေးရင်ပေါ့အလုံးတူညီသောအလုပ်ကိုလုံနေကြတယ်အဲ့ဒီအဖြေကိုရစီချင်းတယ်အဲ့ဒီဖြေကိုရရင်ဘဝကိုတန်ဖိုးရှိရှိနေတတ်ဖို့ရန်အတွက်နောက်တစ်ဆင့်တော့ထပ်ပြီးတစ်ဆန်းလို့ရနိုင်လာပါလိမ့်မယ်နော်ဒီလောကလုံးရှိတဲ့လူသားတွေဘာလုပ်နေကြသလဲဆိုရင်နေဖို့အတွက်အလုပ်လုပ်နေကြတယ်ဆိုရင်မှားမလားမှန်ပါဘူးအေးဒါအလုံးနဲ့သက်ဆိုင်တဲ့အဖြေပဲနေဖို့အတွက်အလုံးလုံးနေကြတယ်ဘဝရဲ့အစိတ်ပိုင်းနှစ်ခုရှိပါတယ်နေခြင်းနဲ့ဒီခြင်းတဲ့ဘယ်အတွက်အလုံးလုံးနေကြလဲနေခြင်းအတွက်အလုံးလုံးနေကြတယ်ဂျင်းနပ်ပြီလားဂျင်းနပ်ပြီလုံးနေကြတာဂျင်းနပ်ပြီလားလို့ပြောတာခွန်ကြီးပြောတာဂျင်းနပ်ပြီလို့မေးတာမဟုတ်ဘူးနော်နေဖို့အတွက်အလုပ်လုပ်နေကြတာန
နေဖို့အတွက်အလုံးလုံးနေကြอยู่များကျင့်တတ်ကြပြီလားဒီတလောကလုံးရှိတဲ့လူသားတွေလေဝေးခြင်းနဲ့ဒေခြင်းကြာအဲ့ဒီဈာကာလမှာနေဖို့အတွက်အလုံးလုံးရင်းနေပဲမတည်သွားကြဘူးလားတည်ဖို့အတွက်အလုံးလုံးပြီးတော့ဘယ်သူများတည်သွားလဲလက်ချိုးရစ်တွက်ရင်အလွန်ရှားပါလေဘဝရဲ့အစိတ်ပိုင်းတစ်ခုမှာဘယ်အစိတ်ပိုင်းအတွက်ပဲတောင်းဝန်တည်နေကြသလဲဒါဆိုရင်ဘဝတန်ဖိုးရှိတယ်လို့ခေါ်ပါမလားအဲ့လိုနေနည်းနဲ့နေထိုင်သွားတဲ့ပုဂ္ဂိုလ်တွေကိုအများနည်းတူနေထိုင်၍အများနည်းတူတည်သွားကြတဲ့ပုဂ္ဂိုလ်များလို့ပဲမခေါ်ရဘူးလားမိမိတို့ဘယ်တဲ့ပါလဲအများတဲ့ကအများနဲ့အများတဲ့ကအနည်းတွေဘယ်သူများနေလဲမိမိတို့ဘယ်တဲ့ပါလဲကျင့်တတ်ပြီလားအများထဲမှာပါနေကြတယ်အများထဲကအများတွေပဲအများကြတယ်အများနည်းတူနေထိုင်၍အများနည်းတူပဲသိသွားကြတယ်ပုဂ္ဂိုလ်တွေထဲပါရင်ကောင်းပါမလားမကောင်းဘူးဘဝတန်ဖိုးဆိုတာနေဖို့အတွက်အလွတ်လုကံပြနေပြီးဆုံးသွားခြင်းကိုခေါ်တာမဟုတ်ဘူးBirth and death are part and parcel of life. မွေးခြင်းနဲ့ဒေခြင်းဆိုတာဘဝရဲ့အစိတ်အပိုင်းပဲ။မွေးလာပြီးမနေရဘူးလား။မနေရပါဘူး။နေဖို့အတွက်အလုံးမလုံကြရဘူးလား။မလုံကြပါဘူး။ခန္ဓာရှိတဲ့အတွက်နေဖို့အတွက်အလုံးလုံဖို့လိုအပ်တယ်။ဒါပေမဲ့ဒါဘဝရဲ့တန်ဖိုးမဟုတ်ဘူးဆိုတော့ကိုတော့တရားနာပိသက်တွေဒီနေ့အားလုံးလေးလေးနက်နက်ရှိစေချင်ပါတယ်နော်ဘဝရဲ့အစိတ်ပိုင်းတစ်ခုအတွက်ပြင်ဆင်ဖို့လောက်ဘယ်တောင်းဝန်တိကြတယ်ဆိုရင်ဘဝရဲ့နောက်အစိတ်ပိုင်းတစ်ခုကိုမိမိတို့မရင်ဆိုင်ရဘဲနဲ့နေလို့ရပါမလားမရပါဘူးဘယ်ရင်ဆိုင်မှုဟာဘဝမှာပိုပြီးအရေးကြီးပါတယ်လေရေးဒီပစ္စုပန်ဘဝလေးနဲ့မိမိတို့ကိုစောင့်မျှော်စည်းကြိုနေမဲ့အနာဂတ်တန်တရာခီးနဲ့တိုင်းတာနှိုင်းစာကြည့်လိုက်ရင်ဘယ်ဟာကပိုပြီးရှည်လျားသလဲ။ဟေးမိမိတို့ရဲ့ဒီဘဝလုံနေတဲ့အလုပ်တွေကာယကံမှုတွေဝစီကံမှုတွေမနောကံမှုတွေမရှိဘူးလား။ရှိပါရဲ့ဗျာ။အဲ့ဒီကံတွေဟာမိမိတို့တည်ခြင်းဆိုတဲ့တရားကိုဘဝရဲ့အစိတ်ပိုင်းတစ်ခုဖြစ်တဲ့ဒေခြင်းကိုရင်ဆိုင်ရတဲ့အချိန်မှာဒီကံ၃ပါးနဲ့ထူထောင်ခဲ့တဲ့ကံတွေဟာအဆုံးဖြတ်ပေးကြမှာမဟုတ်ဘူးလားဟုတ်ပါရဲ့အဲ့ဒီအဆုံးဖြတ်ပေးမဲ့ဒေခြင်းဆိုတဲ့တရားကိုစိတ်ကြည်လင်ရှင်လန်းစွာနဲ့အေးအေးချမ်းချမ်းရင်ဆိုင်နိုင်တဲ့ပုဂ္ဂိုလ်တွေဟာတို့တွေဖြစ်ပြီလားလို့မိကုံလေးထုတ်ကြည့်ပါဦးဖြစ်ပြီလားဖြစ်သေးဘူးပြင်ဆင်မှုဆိုတာကိုအာမတူတူကြကြမဆောင်ရွက်ကြသည်ဘူးဘာအတွက်ပဲဆောင်ရွက်နေကြလဲအသက်ဘယ်လောက်ရှိကြပြီလဲနေဖို့အတွက်လုပ်နေကြတာနော်မကြခင်ပဲတည်ကြမယ်ဒါပေမဲ့တည်ဖို့အတွက်ပြင်ဆင်ခြင်းဆိုတာကိုသတိမရကြသေးဘူးဒီနေ့လုပ်တဲ့အမှုကိုတော့တည်ဖို့အတွက်ပြင်ဆင်ခြင်းထဲမှာထည့်သွင်းလို့မရနိုင်ဘူးလားတနှစ်မှာဘယ်နှကြိမ်လောက်လုပ်ကြသလဲ။အေးဒါပေမဲ့ဒီနှစ်တော့ဝါသွင်းမှာတရားနာကြတယ်လို့ကြားတယ်နော်။ဝမ်းသာစရာပါပဲ။ဒါပေမဲ့နေဖို့အတွက်လုပ်နေတဲ့ပမာဏနဲ့နှိုင်းစာကြည့်လိုက်ရင်တိုင်းတာနှိုင်းစာလို့ရရဲ့လား။မရဘူး။မရဘူးမရဘူး။ဒါကြောင့်မို့ငါတို့ရဲ့နေခြင်းသည်တန်ဖိုးရှိတော့နေခြင်းတော့မဟုတ်ကြသေးဘူးလို့နားလည်စေချင်တယ်နော်။ဝေဟာဘဝရဲ့တန်ဖိုးမဟုတ်ပါဘူးဝေဆိုတာဘဝရဲ့အစိတ်ပိုင်းတစ်ခုတော့ဟုတ်တယ်ဘဝအစိတ်ပိုင်းမှာလိုအပ်တယ်လိုအပ်ချက်တစ်ခုတော့ဟုတ်တယ်နော်ဘဝတန်ဖိုးကိုငွေနဲ့တော့တိုက်တာနိုင်စာလို့မရနိုင်ဘူးအတိတ်ပဲဖွင့်လို့လည်းမရနိုင်ဘူးရရှိတဲ့ငွေဘလောက်များများ
အတုံးချတက်ချင်းနဲ့အတုံးမချတက်ချင်းပေါ်မိပြီးတော့ဒီတက်မဲ့ဆိုတဲ့ဝေဟာတန်ဖိုးမကွာသွားဘူးလားကွာသွားတယ်ဒါကြောင့်မို့တန်ဖိုးဆိုတာရလာတဲ့ပစ္စည်းပေါ်မှာမမီဘူးတန်ဖိုးဆိုတာကအတုံးချတက်တဲ့အပေါ်မှာပဲမီတယ်ရူပဘဆိုတာရာခဲတယ်လို့မပြောဘူးလားရာခဲတယ်ဆိုတဲ့စကားလုံးကိုလူဘဝရထားတဲ့ပုဂ္ဂိုလ်တိုင်းအတွက်3ခွင့်မရှိဘူးလားရှိပါတယ်ဒါပေမဲ့3ခွင့်သာရှိတာနော်အာလုံးတက်တော့ထိုက်ထိုက်တန်တန်မဖြစ်ကြသေးဘူးဟုတ်တယ်မလားຢາກရတဲ့ဘဝကိုຢາກရတဲ့ဘဝအသွင်တို့အစစ်အမှန်ရောက်ရှိသွားအောင်ပို့ဆောင်ပေးရမယ့်ပုဂ္ဂိုလ်ကိုလက်ညှိုးညွှန်ပြခိုင်းရင်ဘယ်သူကိုပြရမလဲခုခုကိုပဲပြရမယ်ဟုတ်တယ်မလားရရှိနေတဲ့ဘဝတန်ဖိုးကိုတကယ်တန်ဖိုးရှိအောင်အသုံးချပိုင်ခွင့်ဆိုတာမိသူနဲ့မှမသက်ဆိုင်ဘူးမိသူကမှလုပ်ပေးလို့လည်းမရနိုင်ဘူးမြတ်စွာဘုရားရှင်တော်တော်မှလုပ်ပေးလို့ရလားမရပါဘူးငါဘုရားရှင်ဟာလမ်းညွန်သူသာဖြစ်တယ်တဲ့ I am the one who show the way you must go by yourself okay your attainment depends on you yourselfတင့်ရဲ့လွတ်မြောက်ခြင်းတင့်ပုံမှာပဲမြည်တယ် I am the one who can show the way ငါဘုရားရှင်ကလမ်းညွှန်ပေးနေတဲ့ပုဂ္ဂိုလ်တော်ဖြစ်တယ်နော်ဦးဇင်းတို့အားလုံးဟာဘဝပေးကံကောင်းကြတဲ့အတွက်မြတ်စွာဘုရားရှင်ပေါ်မှာယုံကြည်မှုမြတ်စွာဘုရားရှင်ဟောကြားတော်မူခဲ့တဲ့တရားတော်တွေပေါ်မှာယုံကြည်မှုအရိယာတန်ဃာတွေအပေါ်မှာယုံကြည်မှုဆိုတဲ့ယုံကြည်မှုတတ်တာတရားဒီဟူသောဥစ္စာကိုပိုင်ဆိုင်ထားကြတဲ့ပုဂ္ဂိုလ်တွေမဟုတ်ဘူးလားဟုတ်တယ်ဒါပေမဲ့အဲ့ဒီပိုင်ဆိုင်ထားတဲ့ယတနာတွေကိုတန်ဖိုးရှိအောင်အသုံးချမှုမှာတော့ထထိုက်တန်တန်မဖြစ်ကြသေးဘူးဆိုတာကိုပြန်ဆင်ခြင်းကြည့်လိုက်ရင်အဖြေမရဘူးလားဘာဖြစ်လို့ဒီအဖြေကိုရနိုင်ရတာလဲနေဖို့အတွက်အရေးကြီးနေကြတာကိုဟုတ်တယ်မလားဘာဖြစ်လို့နေဖို့အတွက်ဒီလောက်တောင်ကြောင်ကြများနေရတယ်လဲအကုန်လုံးအဝတ်စားကန်ကန်ဝုတ်ပြီးလာကြတယ်နော်တရားလာနာကြလားဘယ်သူဝုတ်ချင်တာလဲကိုဝုတ်ချင်တာပေါ့ဟုတ်လားဟုတ်ပြီဟုတ်ပြီဒီနေ့ခုနကရှေ့တရားပွဲပြီးတော့အလူရှင်ရှိလို့စားကြတော့ကြကြတယ်နော်မကောင်းလားစားရလားဘယ်သူစားကြလို့စားကြတာလဲကိုစားကြလို့စားတာကောင်းမကောင်းနော်လူရှင်လေးချမ်းသာကြပါစီချမ်းသာကြပါစီဆိုမြတ်တာပို့ရလားအေးပို့ရင်ကောင်းပါတယ်နော်ဟုတ်ပြီကိုစားကြတာတော့တည်ချမ်းတော့ပြီနော်ကိုဝေချင်တာလည်းတည်ချာပြီနော်ဟုတ်ပြီစင်ကာပူမှာကိုပိုင်အိမ်လေးတစ်လုံးတော့ရရင်မကောင်းလားဘယ်သူနေချင်တာလဲကိုနေချင်တာလဲဟုတ်ပြီခန္ဓာအင်းရှိတော့မကြမ်းပါခြင်းလားအေးခုနာနာဒီနာနာဆေးရတောက်ရရှားရနော်ဆေးကောင်းကောင်းမှီဝဲရဖို့မကြိုးစားနေကြဘူးလားဘယ်သူတောက်ချင်တာလဲဒီဆေးဟုတ်ပြီဟုတ်ပြီအဲ့ဒါလို့အသိဉာဏ်မျိုးနဲ့နေထိုင်နေတဲ့ပုဂ္ဂိုလ်များဘဝတန်ဖိုးရှိအောင်လုပ်နိုင်ပါမလားလို့ခွန်ကြီးကစဉ်းစားနေတယ်နော်ဒါသိအရေးကြီးတယ်နော်ခန္ဓာမရှိရင်ဒီဘုဘပေးစရာလိုသေးလားမလိုပါဘူးခင်ဗျာခန္ဓာမရှိရင်အစာကျွေးစရာလိုသေးလားမလိုပါဘူးခင်ဗျာခန္ဓာမရှိရင်အိမ်ကြီးအိမ်ကောင်ရှာပေးစရာလိုသေးလားမလိုပါဘူးခင်ဗျာခန္ဓာမရှိရင်ဆေးကောလိုလားမလိုပါဘူးခင်ဗျာဘယ်သူလိုတာလဲဒါဆိုရင်အေးဟုတ်ပြီနော်မိမိလိုတာမဟုတ်ဘူးမိမိဝတ်ချင်တာလည်းမဟုတ်ပါဘူးခန္ဓာရှိလို့ခန္ဓာရဲ့လူအပ်ချက်ကိုဖြည့်ပေးနေရတာမိုးပေးနဲ့နေလို့ရလားမရဘူးသူရှိနေတယ်ကိုသူရှိနေတော့သူ့အတွက်အဝတ်ကလေးတော့ရှာပေးနေရတယ်ဒီရှာပေးနေတဲ့တောင်းဝန်ကိုဘယ်သူကယူနေရလဲငါကယူနေရတယ်ဟုတ်ပြီနော်ဒီခန္ဓာသားမရှိရင်ကျွေးစရာလိုသေးလားမရပါဘူးဒါဆိုရင်ကိုကစားကျင်တာကသူရှိလို့သူ့ကိုရှာကျွေးနေရတာဟုတ်ပြီဒီခန္ဓာမရှိအိမ်ကောလူလားမလူပါဘူးအိမ်ဆိုတာလောကမှာမလူတော့ဘူးနော်ပိုင်ဆိုင်စရာလေးပါမှာ
မလိုတော့ဘူးစီးဆိုတာလိုသေးလားဒါဆိုရင်ငါလိုတာတော့မဟုတ်တာတော့တေချာသွားပြီဟုတ်ပြီနော်ဘယ်သူလိုတာလဲအေးဒါဆိုရင်ငါတို့လိုတယ်လို့ပြောနေကြတာမှားသလားမှန်သလားမှန်ပါတယ် Is it right view or wrong view? Wrong view. Please don't go on your life with your wrong view. Okay? မှားရင်တော့အမြင်နဲ့ရှေ့ဆက်ဘဝမလျှောက်ကြပါနဲ့ Please with right view. Okay? မှန်ကန်တဲ့အမြင်နဲ့တော့ရှေ့ဆက်ပြီးသွားကြပါဒါဆိုရင်ငါရဲ့လိုအပ်ချက်ကိုဖြည့်နေတာမဟုတ်ဘူးခန္ဓာကြုံခံရတာပဲဟုတ်တယ်နော်ဒါဆိုလို့ရှိရင်နေဖို့အတွက်လုံနေကြတာဟာဘယ်သူကြုံခံနေကြတာလဲရှင်းပြီနော်ဘဝတန်ဖိုးဟာခန္ဓာကွန်ခန္ဓာကြုံခံခြင်းမှာအတိတ်ပဲရှိမလားရှိပါဘူးမရှိတာသိကြပြီဟုတ်ပြီနော်ခန္ဓာကြုံခံပြီးတော့နေဖို့အတွက်ပန်းတိုင်အမျိုးမျိုးချမှတ်နေကြတာဟာကိုယ်ချမှတ်တာမဟုတ်ပါဘူးခန္ဓာချမှတ်ပြီးတာကိုလိုက်ပြီးတော့ဖြည့်ပြီးတာပါဝတ်စားကောင်းကောင်းနေသူများဝတ်တာတွေ့တော့ဝတ်ချင်တဲ့စိတ်လေးဖြစ်လာတယ်ဟုတ်ပြီနော်အဲ့ဒီဝိချင်တဲ့စိတ်ကလေးကခန္ဓာကိုမှီပြီးတော့ဖြစ်တာမဟုတ်လား။ဒါဆိုရင်ခန္ဓာကချသေးသောပန်းတိုင်လို့ပြောထိုက်မပြောထိုက်။ပြောထိုက်ပါလား။ဟုတ်ပြီနော်။ရူပက္ခန္ဓာကချသေးသောပန်းတိုင်ကိုလိုက်လံ၍ဖြည့်ဆည်းပေးနေရတဲ့ပုဂ္ဂိုလ်များလို့ပဲခေါ်ရမှာပါ။ဟုတ်ပြီနော်။ဒါဆိုလို့ရှိရင်တိတ်ကောင်းကောင်းစားကျင်နေတာလေးပဲ။ခန္ဓာကချသေးတဲ့ပန်းတိုင်ကိုရောက်အောင်သွားပေးတာမဟုတ်ဘူးလား။အင်ဂျီအင်ကောင်းနဲ့နေကျင်နေတာလည်းပဲခန္ဓာကလိုချင်နေတဲ့အတွက်သူချပေးတဲ့ပန်းတိုင်ကိုရှောက်နေတာမဟုတ်ဘူးလားဟုတ်ပြီစေကောင်းကောင်းမိဝဲကျင်နေတဲ့ခန္ဓာအင်ဂျီကဒီလိုတော့မနာကျင်ဘူးတဲ့ဟိုလိုလည်းမနာကျင်ဘူးတဲ့ဘယ်လိုရောနာကျင်လဲဘလို့မှမနာကျင်ဘူးဟုတ်တယ်မလားအဲ့ဒီတော့သူမချားခိုင်းဘူးလားစေကောင်းကောင်းဘယ်နိုင်ငံစီသိကောင်းတယ်တဲ့စားကြည့်လိုက်တော့လည်းမကောင်းပါဘူးเนาะဘုန်းကြီးတို့စီအမျိုးမျိုးလူးနေတယ်ဒါပေမဲ့ဘုန်းကြီးတို့မဖုံးပါဘူးเนาะဘာဖြစ်လို့လဲစီများများဖုံးတော့ယောဂများများဖြစ်တာပဲဘာဖြစ်လို့လဲသူ့ရဲ့ side effect တွေကလည်းအများကြီးရှိတာဒီခန္ဓာကြီးကိုတွေ့တာတက်မှတ်တဲ့စိတ်ကြောင့်ကိုယ်ကိုဘေးဥပတ်ဖြစ်စေနိုင်တဲ့ဆေးဝါးတွေကိုတော်လဲပဲခန္ဓာကိုတက်မှတ်တဲ့စိတ်ကဘာဖြစ်လိုက်လဲအမှောင်ဖုံးလွန်သွားအောင်လုပ်ပြတတ်တယ်ဒါလေးပဋိထားကြပါเนาะအကြောင်းမို့မလိုဘဲနဲ့မမီဝဲဘဲနဲ့နေလို့ရတဲ့အနေထားတွေအများကြီးရှိပါဆိုရင်မှုကြောက်ကြမှုတွေ့တာမှုမမုန်းမှုတွေကိုအကြောင်းပြုပြီးတော့မလွတ်တာတွေရှာပေးနေရတာအများကြီးပဲဒါကြောင့်မို့နေဖို့အတွက်လွတ်လုံနေတော့ပုဂ္ဂိုလ်များကိုခန္ဓာဝန်ခန္ဓာကျွန်ထန်နေခြင်းပြလို့ပဲပြောနိုင်တယ်ဟုတ်ပြီနော်ဒါဆိုရင်မလွတ်ရတော့ဘူးလားဗျာလို့မိကုံလေးမေးစရာရှိတယ်ပေါ့မလွတ်လို့မဖြစ်ဘူးဦးစင်းတို့ရောသင်္ကန်းကိုပို့မလွတ်ဘူးလားမလွတ်ပါဘူးတို့ရယ်ဆုံးဖုံးပို့မလွတ်ဘူးလားမလွတ်ပါဘူးဈေးကောချောင်းကောမလွတ်ပါဘူးဒါကိုဘာလို့ခေါ်မလဲပစ္စည်းလေးပါလို့ခေါ်တယ်ဒါကိုဦးစင်းတို့ကဘေပုံဘေပန်းဗန်ဒီလန်းနဲ့တုံးရတယ်စင်ကျင်၍နှလုံးသွင်း၍အတုံးပြူရပါတယ်တွေ့တာသောစိတ်မဖြစ်စေအောင်မြတ်စွာဘုရားရှင်ကနီလန်းပေးတယ်ချမ်းပူကိုဖြက်ချင်မဲ့လေးနေကိမွေလွဲတုံဣရိကုံကိုဂုံစီတတ်စွာကိုရင်ကားကိုလုံပါစေလို့ကိုကိုဆံပေစင်ပြင်းမေဟုစိတ်ဝေမတန်ဤသင်္ကန်းကိုဖုံးလွှမ်းသုံးဆောင်ပါ၏။လှဖို့အတွက်မဟုတ်ဘူး။အရှက်အကြောင်းလုံကြုံဖို့၊ကင်းငွေဘေးတွေကနေကာကွယ်ဖို့၊ယာတိဥဒုတံကနေကာကွယ်ဖို့မဟုတ်ဘူးလား။လှဖို့အတွက်ဆင်တဲ့စိတ်နဲ့အဲ့ဒီအရှက်အကြောင်းကိုလုံကြုံဖို့ဆိုတဲ့စိတ်ကလေးနဲ့တူပါမလား။တူပါပါ။ဒါဆိုရင်ဘုန်းကြီးပဲဆင်ကျင်လို့ကောင်းမလား။ကျန်တဲ့သူတွေရောမကောင်းဘူးလား။ဒီဒါသူတိတ်လှလှမစင်နဲ့တော့เนาะလုံရင်တော်ကြီးပေါ့
နော်လုံရင်တော်လောက်ပါပြီအဲ့ဒါဆိုလို့ရှိရင်ပင်ပန်းမှုတွေအများကြီးမတက်တာသွားဘူးလားဒုက္ခတွေအများကြီးတက်တာသွားတယ်ဒုက္ခကုသမြလိုချင်လို့ရတာပါလို့ခွန်ရဲ့စာအုပ်ထုတ်ထဲမှာရေးခဲ့ဘူးတယ်လက်ခံသလားဟုတ်ပြီနော်ဒုက္ခကုသမြလိုချင်လို့ရတာပါမလိုချင်ဒုက္ခရှိသေးလားမရှိတော့ဘူး။ဘုန်းကြီးတစ်ပါးကသင်္ကန်းတထဲလေးနဲ့နေလို့ရရင်ဒုက္ခမနေသွားဘူးလား။နေပါဘူး။နှစ်ထဲလိုချင်တဲ့ပုဂ္ဂိုလ်နဲ့တထဲပဲဆိုရင်ဘယ်သူတက်တာလဲ။နေပါဘူး။ဟေးဒါကြောင့်ဘုလောကချမ်းသာဟာဘဝချမ်းသာဆိုတာဟာမှန်ကန်သောအသိဉာဏ်ရှိမှပဲတည်ဆောက်လို့သူများချမ်းသာလို့ကိုယ်လည်းချမ်းသာခြင်းသာဥစဉ်အပြစ်မဆိုဘူးနော်။ချမ်းသာပိုင်တဲ့အခွင့်ကိုမှရှိတယ်အဲ့ဒီစကားလုံးကိုထိပ်ပြန်သဘောပေါက်လားချမ်းသာပိုင်ခွင့်ကိုမှရှိတယ်ချမ်းသာပါစေမကောင်းလားဒါပေမဲ့အဲ့ဒီချမ်းသာမှုကိုဘယ်လိုတန်ဖိုးရှိအောင်အသုံးချမလဲဆိုတဲ့အပေါ်ကတော့မကွာသွားနိုင်ဘူးလားချမ်းသာပိုင်ခွင့်ဆိုတာကလူတိုင်းမှရှိရဲ့လားမရှိပါဘူးမရှိပါဘူးရှေ့အကြောင်းနဲ့ပြစ္ဆုတ်ပံအကြောင်းနှစ်ခုတိုက်ဆိုင်မှပူးပေါင်းလို့ရတော့မှာပဲချမ်းသာခြင်းဆိုတာဖြစ်နိုင်တယ်အတိတ်ဘဝတွေတုန်းကဘောဂတံပတ္တိလို့ခေါ်တဲ့ဥစ္စာပစ္စည်းတွေဝအကြောင်းကံကိုစူဆောင်းရှာဖွေခဲ့ပြီးတဲ့ပုဂ္ဂိုလ်တွေကဒီဘဝမှာနည်းနည်းလေးလှုပ်လိုက်ရင်သူများနဲ့မတူချမ်းသာခွင့်မရကြဘူးလားမိမိတို့မိတ်ဆွေတွေထဲမှာပဲနည်းနည်းလေးစမ်းစစ်ကြည့်လိုက်ပါကို့လောက်မှမကြိုးစားတဲ့ပုဂ္ဂိုလ်ကို့ထက်ပိုးပြီးတော့ကြီးပွားနေတာတွေအများကြီးမရှိဘူးလားရှိပါဘူးဗျာမနာလိုစရာမရှိဘူးเนาะမနာလိုလုံးလုံးမဖြစ်နဲ့အကြောင်းနဲ့ကင်းတဲ့အကျိုးတရားရှိတယ်လို့ငါဗျာမမိတ်ပါဘူးအကျိုးတစ်ခုရှိလာတိုင်းဖြစ်လာတိုင်းအကြောင်းတစ်ခုရှိတယ်အကြောင်းနှစ်ခုရှိတယ်အကြောင်းများစွာရှိနိုင်တယ်မနာလိုဝန်တိုတဲ့စိတ်ဖြစ်သွားရင်အဲ့ဒီဟာကမနာလိုဝန်တိုတဲ့စိတ်ကိုအကျိုးလို့လည်းပြောနိုင်တယ်အကြောင်းလို့လည်းပြောနိုင်တယ်ဟုတ်ပြီနော်အကြောင်းတရားအနေနဲ့ပြောကြဆိုမနာလိုဝန်တိုတဲ့စိတ်ကအကြောင်းတရားအနေနဲ့ထောက်ပံ့ပေးလိုက်ပြီးဆိုရင်ဒီကံကအကျိုးပေးတဲ့ဘဝမှာအချွေရန်နေပါခြင်းဆိုတာဖြစ်ပေါ်လာတယ်ဒါဆိုရင်အလကားနေရင်လည်းအလကားယူလို့ရလာတဲ့ဒုက္ခမဟုတ်ဘူးလားဟုတ်တယ်နော်ကောင်းလားကောင်းပါဘူးအလကားယူမလားယူပါဘူးဟုတ်ပြီနော်အလကားမယူကြပါနဲ့အဲ့ဒီကံဒီတောင်မိသွားရင်စန့်ကျင်ဘက်ဖြစ်သွားတယ်နော်သူအောင်မြင်နေတာသူချမ်းသာသွားတာကိုဘန်းတန်သွားရင်အဲ့ဒီကံအကျိုးပေးတော့စန့်ကျင်ဘက်အကျိုးပေးတယ်ချွေညာပြတ်တက်ပြည့်တတ်တယ်သိများကိုယ်လေးပဲတစ်ချိန်မှာချမ်းသာရတယ်မကွာသွားဘူးလားမကွာပါဘူးဒါဆိုရင်ဘဝတန်ဖိုးဟာမိမိရဲ့စိတ်ထားကိုပြုပြင်မှုနဲ့မသက်ဆိုင်ဘူးလားမသက်ဆိုင်ပါဘူးသက်ဆိုင်တယ်ငွေရအောင်ရှာခြင်းနဲ့မသက်ဆိုင်ဘူးနော်ငွေရအောင်ရှာတယ်ဆိုတာကတော့နီလံမျိုးမျိုးရှိမယ်တမာသောနီးမတမာသောနီးရှိမယ်မတမာသောနီးနဲ့ရလာတဲ့ငွေတွေဟာတန်ဖိုးရှိအောင်အသုံးချတတ်ရင်မတမာသောဤကနေရလာပြီမဲ့တန်ဖိုးဆိုတာရှိနိုင်ပါသေးတယ်ဟုတ်ပြီနော်တမာသောဤနဲ့ရလာတဲ့ဥစ္စာပစ္စည်းတွေကိုအသုံးချတတ်ရင်တော့ဘာပြောစရာရှိလဲဘာမှပြောစရာမရှိဘူးဘာဖြစ်လို့ဥစဉ်ဒီစကားပြောလဲမြတ်စွာဘုရားရှင်ကမတမာသောဤနဲ့ရရှိလာတဲ့စီစဉ်ဥစ္စာတွေကိုအရင်တည်ပြီးတော့ကုသိုလ်ကောင်းမှုတွေပြုတဲ့ပုဂ္ဂိုလ်တွေကိုငါဖျားချီးမွမ်းပါလေနှစ်ပိုင်းခွဲပြီးမြင်ဖို့လိုတယ်เนาะကုသိုလ်ကကုသိုလ်ပဲအကုသိုလ်ကတော့အကုသိုလ်ပဲအကုသိုလ်တွေနဲ့ကြီးပွားလာတဲ့ပုဂ္ဂိုလ်အကုသိုလ်မှမလွတ်ဘူးဆိုရင်တော့ဘာချီးမွမ်းစရာရှိသေးလဲကဲ့ရဲ့စရာကသူမတမာသောနည်းနဲ့ရှာလာကိုတော့ကဲ့ရဲ့ထိုက်တယ်เนาะရလာတဲ့ဥစ္စာတွေကိုကောင်းသောတရားမှပြန်လည်ပြီးတော့အတုံးချတာကိုတော့ချီးမွမ်းထိုက်တယ်ဒါပေမဲ့
သူရဲ့ချမ်းရမ်းတဲ့ကံဒီမကောင်းမှုကိုချမ်းရမ်းထားတဲ့အတွက်ကြောင့်တန့်ရှင်းတော့အကျိုးတော့မရဘူးပေါ့ကောင်းတာလုပ်ရင်ကောင်းတာဖြစ်မယ်လို့ပြောကြတယ်မကောင်းတာတွေလုပ်ပြီးတော့ကြီးပွားနေတာဘယ်လိုလုပ်မှလဲအဲ့ဒီအဖြေဘယ်လိုထုတ်မလဲဘုရားဘာသာဝင်ဒီမှာဒီတန်တရားလေးရှိတယ်နော်ကောင်းတာလုပ်ရင်ကြီးပွားတယ်ကောင်းတာလုပ်ရင်ကောင်းတာဖြစ်မယ်လို့ပြောတယ်ကောင်းတာလုပ်ပြီးမဖြစ်တာတွေလည်းအများကြီးပဲမကောင်းတာလုပ်မှဖြစ်တာကြီးအများကြီးပဲအဲ့ဒါဘာကြောင့်ဖြစ်နေရတာလဲအကြောင်းကြီးกว่าလို့ပါနော်အကုသိုလ်ကံတွေကိုထူထောင်ပြီးတော့ဝေစီစဉ်ဥစ္စာတွေကိုကြီးပွားအောင်ရှာဖွေခဲ့တယ်အဲ့ဒီဥစ္စာပစ္စည်းတွေကိုပြန်ပြီးတော့ကုသိုလ်ကောင်းမှုမှာအသုံးပြုပြန်တယ်အဲ့ဒီအကျိုးပေးတဲ့အခါကျတော့ဘဝတွေမှာကောင်းသောအလုပ်ကိုလုပ်ရင်မကြီးပွားဘူးမကောင်းသောအလုပ်ကိုလုပ်မှကြီးပွားတယ်ဘာဖြစ်လို့လဲချမ်းထားတဲ့ကံကမကောင်းသောကံဖြစ်ဒါဆိုအပြည့်မထွက်ဘူးလားဟုတ်တယ်ဒါကြောင့်အကြောင်းနဲ့ကင်းတဲ့ဂျူတရားရှိတယ်လို့ငါဖျားမမိတ်ပါဘူးအကြောင်းဘုမြတ်စွာဘုရားတရားတော်ကြီးတန်ဖို့မရှိဘူးလားရှိပါတယ်ဟေးတိလျက်နဲ့မကျင့်ဆိုတဲ့ပုဂ္ဂိုလ်ကြီးမရှိဘူးလားရှိပါတယ်တပည့်တော်တို့များပါသလားပါပါအများတဲကအများတဲမှာတပည့်တော်တို့နေနေသေးပါအဲဆိုတော့တိလျက်နဲ့မကျင့်ဆိုတဲ့ပုဂ္ဂိုလ်တွေဟာတန်ဖိုးရှိအောင်ဘဝကိုနေထိုင်ခွင့်လက်တွေမရသေးသောပုဂ္ဂိုလ်များလို့ခေါ်ရမယ်ဥစဉ်ဖြစ်စေခြင်းတည်းဥစဉ်ကိုလည်းဥစဉ်ဖြစ်အောင်ကြိုးစားနေပါလေတိလျက်နဲ့ကျင့်တဲ့ပုဂ္ဂိုလ်ဖြစ်စေခြင်းတည်းကိုယ်လည်းဖြစ်ခြင်းနဲ့အလုံးကိုလည်းဖြစ်စေခြင်းပါလေ။မြတ်စွာဘုရားရှင်ကအများကြီးသိပြီးတော့အဲ့ဒီသိတဲ့အတိုင်းမကျင့်တဲ့ပုဂ္ဂိုလ်တွေကိုမချီးမွမ်းပါဘူး။နည်းနည်းကလေးသိပါစေ။အဲ့ဒီသိတဲ့လောက်လေးကိုကျင့်တဲ့ပုဂ္ဂိုလ်တွေကိုတော့မြတ်စွာဘုရားရှင်ကချီးမွမ်းတယ်။ဘယ်သေးပါခြင်းလဲ။သိလျက်နဲ့မသိတဲ့သိလျက်နဲ့မကျင့်တဲ့ပုဂ္ဂိုလ်တွေထဲပါခြင်းလား။ပါခြင်းပါနေနော်။မိမိတို့အများကြီးမသိရင်လည်းနေပါစေ။နည်းနည်းလေးတော့သိပါပဲ။နော်။လောကတန်ဖိုးနဲ့ပတ်သက်ပြီးတော့ဘုရားရှင်ရဲ့ဓမ္မနဲ့ပတ်သက်ပြီးတော့သိပါပဲ။အဲ့ဒီသိတဲ့လောက်ကလေးကိုသိတဲ့လောက်လေးကိုပေါ့။လက်တွေ့ကျင့်နေတဲ့ပုဂ္ဂိုလ်ငါဖြစ်ပြီလားလို့မိကုံးလေးတခုမေးအောင်မေးဖြစ်အောင်မေးပါ။အဖြေလဲထုတ်ရဲအောင်ထုတ်ပါ။အဖြေထုတ်ရဲလား။ထုတ်ရဲပါထုတ်ရဲတဲ့တတ္တိရှိရမယ်ဘဝတန်ဖိုးမညှိုးဖို့ဘဝတန်ဖိုးရှိအောင်ကြိုးစားတဲ့အပိုင်းမှာမိကုံမီးရရမယ်နော်အဖြေလဲထုတ်ရဲရမယ်ငါဘယ်လိုပုဂ္ဂိုလ်ဖြစ်တယ်ဆိုတာကိုအဖြေထုတ်ရဲရမယ်ငါကိုငါမမညှိုးသားရင်ဘယ်မှာသွားပြီးတော့ဘဝတန်ဖိုးတည်ဆောက်လို့ရမလဲငါဘယ်လိုပုဂ္ဂိုလ်လဲဆိုတာကိုအပြည့်မထုတ်ရဲရင်ဘယ်မှာသွားပြီးပြုပြင်ခွင့်ဆိုတာရှိမလဲမရှိနိုင်ဘူးเนาะလူတွေကသူများအပြစ်ကိုသိမကြည့်ဘူးလားမရှိပါဘူးအဲ့ဒီအပြစ်တွေကကိုယ်မှာမရှိနေနိုင်ဘူးလားမရှိပါဘူးမစင်ကျင်လို့သာမသိတယ်လို့ရှိတာပါတခါတည်းလဲသိရတာနဲ့မသိတယ်လို့ဟန်ဆောင်နေတာမရှိဘူးလားမရှိပါဘူးအဲ့ဒီတည်းမှာပါကြလားမပါဘူးပါလေပါလေလို့ပြောတဲ့သူတွေကိုယူသားသောပုဂ္ဂိုလ်များလို့ပြောပါတယ်မပါဘူးလို့ပြောတဲ့ပုဂ္ဂိုလ်များကိုလည်းယူသားတဲ့ပုဂ္ဂိုလ်များလို့ပဲယူဆပြစီလို့နော်ယူဆခွင့်လေးတော့ပေးပေါ့ဟုတ်ပြီလားဒါဆိုလို့ရှိရင်ကိုယ့်ကိုယ်ကိုတိဆောက်အောင်ကိုယ့်ကိုယ်ကိုတန်ဖိုးရှိအောင်တိဆောက်ခြင်းဆိုတဲ့လုပ်ငန်းရဟာယူသားမှုဆိုတဲ့အပိုင်းပုံမှာအများကြီးမိတယ်ကိုကကိုမှမယူသားဘူးဆိုရင်ဘယ်သူအပေါ်မှာယူသားနိုင်ခွင့်မရှိဘူးနော်ကိုကကိုမှမယူသားဘူးဆိုရင်ကိုဘဝကိုဘယ်လိုမှမြင့်တင်သွားအောင်မြင့်တက်သွားအောင်လုပ်လို့မရနိုင်ဘူးဒါဆိုတော့ကိုတန်ဖိုးကိုမြင့်တင်ဖို့ကိုအကြောင်းတော့ကိုသိဖို့မလိုဘူးလားမှန်ပါဗျာကိုအကြောင်းကိုသိဖို့ဘာသိမှရမလဲမိကုန်းတွေကလည်းတစ်ခုပြီးတစ်ခုနော်ကဲဘယ်လိုဖြေကြမလဲကိုအကြောင်းကိုသိဖို့ဘာသိဖို့လိုမလဲအေး
မြတ်စွာဘုရားရှင်ကမိတ်တယ်จิตတို့သူတစ်ပါးစိတ်ဖြစ်ပုံ၌မကြမ်းကျင်ဘူးရှိခြင်းလည်းရှိပါစေကိုယ်စိတ်ဖြစ်ပုံ၌ကြမ်းကျင်အောင်တော့ကြိုးစားကြစမ်းပါသူတစ်ပါးစိတ်သိဖို့လွယ်လားလွယ်ပါဘူးဟုတ်ပြီလွယ်လာတော့သိကြပြီမသိနိုင်ဘူးလို့မဆိုဘူးเนาะသိနိုင်ခွင့်ကျင့်တဲ့သူမှရှိတယ်သိဖို့တော့မလွယ်တော့ဘူးလွယ်တဲ့အလုပ်မဟုတ်ဘူးမိမိစိတ်ကိုသိနိုင်ခွင့်ရှိလားရှိပါဘူးအလုံးသိကြလားသိပါဘူးသိတယ်အဖြစ်နှမျိုးထွက်နေတယ်เนาะသိတဲ့သူလည်းရှိတဲ့တလောက်ရှိမယ်ရေဘူးရပြောရင်ကိုယ်စိတ်ကိုတော်တော်မှကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေတော့မဟုတ်ကြသေးဘူးလို့ပြောရမှာပါဟုတ်တယ်နော်ကိုယ်စိတ်ကိုကျွမ်းကျင်ကြပြီလားမကျွမ်းကျင်သေးဘူးဆိုရင်ယောသားမှုတိဆောက်ဖို့မလွယ်ပါဘူးနော်ကိုယ့်ရဲ့ကာယကံဝစီကံမှုတွေဟာဘုသူ့ရဲ့ညွန်ကြားမှုအောက်မှာရှေ့ရှုပြီးဖြစ်ပေါ်လာတာလေကိုယ်စိတ်ရဲ့ညွန်ကြားချက်အောက်မှာကာယကံဝစီကံတွေနောက်လိုက်လာကြBodily actions and verbal actions come after mental actions. Is it true? မိမိရဲ့ကိုယ်နှုတ်နှစ်ပါးဟာစိတ်ညွှန်ကြားချက်နောက်မှာလာခြင်းသာဖြစ်တယ်။ဒါဆိုလို့ရှိရင်ပြုတင်တာကိုပြုခွင့်ဆိုတာစိတ်ရဲ့ညွှန်ကြားချက်ကိုအလိုက်မှီသွားမှာဖြစ်နိုင်တယ်။ထိန်းလို့မှီသွားမှာဖြစ်နိုင်တယ်မသိဘူးဘယ်လိုသွားထိမ့်မှာလဲဟုတ်တယ်နော်ဒါဆိုရင်ထိမ့်ချင်းဆိုတဲ့အဆင့်ဟာတိချင်းရဲ့အနောက်မှာဖြစ်နိုင်တယ်ဖြစ်မယ်လို့မပြောဘူးနော်တိချင်းရဲ့အနောက်မှာထိမ့်သိမ့်ပိုင်ခွင့်ဆိုတာရှိနိုင်တယ်တကယ်ထိမ့်ရင်ပေါ့တိတော့တိတယ်မကျင့်ဘူးဆိုရင်တော့ဖြစ်နိုင်ပါမလားဖြစ်နိုင်ဟေးဒါဆိုရင်မသိတဲ့ပုံကိုယ်တွေအတွက်ကတော့ဘယ်လိုမှမဖြစ်နိုင်တော့ဘူးဒါဆိုလို့ရှိရင်မလုပ်အောင်လေမိမိစိတ်ဖြစ်ပုံ၌ကြွန့်ကျင်သူတွေဖြစ်အောင်တော့ကြိုးစားကြစမ်းပါဆိုတဲ့မြတ်စွာဘုရားစကားတော်ကိုဥထိပ်ရပန်းစင်ပြီးတော့ကျင့်ဖို့တော့မလိုဘူးလားမှန်ပါဗျာကုသိုလ်တွေများများဖြစ်ကျင်နေအကုသိုလ်တွေကိုရှောင်ကျင်နေဆိုရင်မြတ်စွာဘုရားရှင်ကမိမိစိတ်ဖြစ်ပုံ၌ကြွန့်ကျင်အောင်ကြိုးစားကြစမ်းပါဟုတ်ပြီမိမိစိတ်ဖြစ်ပုံနဲ့ကြွန့်ကျင်အောင်ဘယ်လိုလုပ်ကြမလဲ။မနေ့မိုးလင်းအေယာကနိထညနေညမိုးချုပ်အေယာဝင်တဲ့အချိန်ထိပေါ့။စိတ်ရဲ့ညွှန်ကြားမှုကိုပြီးပြီးတော့အလုပ်တွေမလုပ်နိုင်ကြဘူးလား။ဒါဆိုလို့ရှိရင်အဲ့ဒီစိတ်လေးကိုလှမ်းလှမ်းပြီးတော့ကြည့်ပါ။လက်တွေ့တကယ်လုပ်ကြည့်ပါ။အလုံးအကျိုးကြည့်ပါဘုန်းကြီးကိုယ်တိတ်ပြောတာပါနော်ဒီအလုပ်ကိုတရားဟောနေတဲ့ပုဂ္ဂိုလ်ကဘယ်အရွယ်လောက်ကလေးကလုတ်ခဲ့တယ်လို့ထင်တယ်လေဘုန်းကြီးလေးတန်းကလေးကစခဲ့တယ်ဘုရားဟောသိလို့မဟုတ်ဘူးဘုန်းကြီးဘဝမှာစိတ်ဝင်စားဆုံးအရာတစ်ခုရှိတယ်မိမိစိတ်ကိုပဲနော်ကိုယ်စိတ်ကိုတည်ခြင်းလောက်တန်ဖိုးရှိတာမရှိဘူးကိုယ်စိတ်အကြောင်းကိုသိအောင်ကြိုးစားခြင်းလောက်အစဉ်တန်းမြင့်တဲ့ပညာရေးဆိုတာမရှိ The greatest education is to know your mind okay so if you don't know your mind you cannot educate the greatest education သင်စိတ်ကိုသင်မသိရင်အစဉ်တန်းမြင့်မားဆုံးဖြစ်တဲ့ပညာရေးကိုတော့သင်ယူဝင်မရှိဘူးဟုတ်ပြီနော်ဒါဆိုလို့ရှိရင်ဒီနေ့ကစစ조사ကြပါစိတ်ကဘာပြောနေတယ်လဲလှမ်းလှမ်းပြီးကြည့်ပါပထမတိတော့တိတယ်မမီလိုက်ဘူးထိမ့်ဘူးလုံးမရသားဖြစ်သွားတယ်လက်ခံလိုက်ပါဝမ်းမနေပါနဲ့နော်ပြင်ဆင်ခွင့်တိုးတက်ခွင့်ဆိုတာလက်ခံမှုအနောက်မှာပဲဖြစ်တယ်ဝမ်းနေတဲ့သူရဲ့နောက်မှာမဖြစ်ဘူးအဲ့ဒါသဘောပေါက်လားဒုတက်အောင်တိဆောက်ခြင်းရင်ကောင်းတာကိုလည်းလက်ခံရမယ်အားနေတာကိုလည်းလက်ခံရမယ်ငါအားနေလိုက်ရလိမ့်ချင်းငါမကောင်းနေချင်းဆိုပြီးတော့ကိုယ့်ကိုယ်ကို
အပြစ်တင်နေတဲ့ပုဂ္ဂိုလ်ဟာဘယ်တော့မှဘဝကိုတူးတက်အောင်လုပ်လို့မရဘူးဘဝကိုတန်ဖိုးရှိအောင်နေလို့မရနိုင်ဘူးကို့မှာအားနည်းချက်ပါရှိသလဲဆိုတာကိုသိအောင်လုပ်ပါပြီးရင်လက်ခံလိုက်ပါပြီးရင်နောက်တစ်ဆင့်တက်မယ်ပြင်မယ်မလက်ခံဘူးဆိုပြင်လို့ရမှာလားမလက်ခံတဲ့သူဟာဟန်ဆောင်ပါပဲနော်လက်ခံတဲ့သူဟာပြင်လိမ့်မယ်ပြင်လိမ့်မယ်ဒါဆိုလို့ရှိရင်တိဖို့အတွက်အရင်စူးစမ်းရမယ်။နောက်တတိနည်းနည်းတိုးလာရင်မိသွားတယ်။သူဒါပြောတယ်။ဒီလိုညွန်ကြားနေတယ်။ကာယကံမြောက်လုခိုင်းနေတယ်။မိသွားတယ်မလုဖြစ်တော့ဘူး။တဆင့်မတိုးတက်သွားဘူးလား။နှုတ်နဲ့ပြောခိုင်းတယ်။ပြောစမ်းပြောစမ်းတယ်။မမိလိုက်ဘူးပြောပလိုက်တယ်။ပြီးတော့မဝမ်းနေပြီးတော့ငါပြောမိလိုက်ပြီတဲ့ဟုတ်တယ်မလား။အများကြီးမဖြစ်နေဘူးလားဟုတ်ပြီအဲ့ဒါလိုပြန်ပြန်ပြီးတော့နောင်တရနေတဲ့ဘဝအားငွေတွေဘလောက်ပြရရတန်ဖိုးရှိပါမလားမရှိပါဘူးမရှိဘူးဒါဆိုရင်ဘဝတန်ဖိုးဆိုတာကံတွေဖြူစင်မှုအပေါ်မှာပဲတည်ဆောက်အောင်ပါပဲနော်ကာယကံဖြူစင်လာရင်ဘဝတန်ဖိုးရှိလာလိမ့်မယ်ဝစီကံတွေဖြူစင်လာရင်ဘဝတန်ဖိုးရှိလာပြီမနောကံတွေပါပို့ပို့ပြီးဖြူစင်တောက်ပလာရင်တံပိုးသိရှိပြီဟုတ်ပြီနော်ဒါဆိုလို့ရှိရင်အဲ့ဒီလိုကာယကံဝစီကံမနောကံတွေဟာအယောင်ပြိုးပြိုးပြက်တလက်လက်တောက်ပလာပြီဆိုတဲ့ပုဂ္ဂိုလ်ရဲ့ဘဝရည်တည်မှုဟာဘယ်လိုပဲနေနေသူတံပိုးမရှိနေဘူးလားရှိနေပါဘူးသူ့ရဲ့အလုပ်တွေအလုံးဟာအထင်းကိုအောက်မှာအကုန်မရှိသွားဘူးလားဒါဆိုလို့ရှိရင်ဘဝတံပိုးကိုမိမိစိတ်ကိုကြမ်းကျင်မှုနောက်မှာပဲတကယ်တည်ဆောက်လို့ဖြစ်နိုင်လေမိမိစိတ်ကိုမကြမ်းကျင်သေးတဲ့ပုဂ္ဂိုလ်တွေအတွက်ဖြစ်ပိုင်ခွင့်ဖြစ်နိုင်ခွင့်မယူနိုင်ပါဘူးเนาะဒါဆိုလို့ရှိရင်မိမိတို့စူးစမ်းဖို့အထိုက်တန်ဘူးလားထိုက်တန်သလားမိမိတို့ဟာမိမိတို့ရဲ့တန်ဖိုးကိုမြင့်တင်အောင်မြင့်တက်သွားအောင်လှုပ်ရှင်တဲ့ပုဂ္ဂိုလ်တွေဟုတ်ရဲ့လားဟုတ်တယ်ဟုတ်တယ်ဒါဆိုလို့ရှိရင်ဒီအလုပ်ကိုမိမိတို့အနေနဲ့ဘဝတံပိုးကိုမြင့်တင်ဖို့အတွက်ဒီနေ့ကစပြီးတော့ငါတို့လှုပ်ဆောင်ကြမယ်ဒါဆိုလို့ရှိရင်မိမိတို့ရဲ့အားနည်းချက်တွေအနေထက်တစ်နေ့တည်လာပါလိမ့်မယ်မိမိတို့ရဲ့အားသာချက်တွေလည်းတစ်နေ့ထက်တစ်နေ့တည်လာပါလိမ့်မယ်ဦးစင်းတို့နော်ဘဝကိုလေးလေးနက်နက်လေးတစ်ခါပြန်ပြန်တွေးကြည့်လို့ရှိရင်စစ်စရာတွေအများကြီးပါပဝန်းကျင်ကအလေးကရုပြုတဲ့အောင်မြင်ခြင်းကြော်ကြားခြင်းချမ်းသာခြင်းအဲ့ဒီနောက်ကိုကိုကပဝန်းကျင်ရဲ့လက်ခံမှုအတွက်စ조사နေခဲ့တာစ조사နေစေဖြစ်တာစ조사အုံးမဲ့ပုံကိုဖြစ်နေတာအများကြီးပဲမဟုတ်ဘူးလားကိုဘဝကိုဘသူအမြင်အောက်မှာတည်ဆောက်နေကြတာလေအဲ့ဒီဘဝတန်ဖိုးရှိမလားရှိပါဘူးကိုလှုပ်ချင်တာကိုစတင်းပြစ်ပလိုက်တယ်နော်ကိုလှုပ်တင်တာတွေကိုလည်းစတဲ့ပြစ်လိုက်တယ်ကိုယ့်ရဲ့ဘဝကိုဘသူ့ရဲ့အမြင်အောက်မှာတိဆောက်နေလေသူများရဲ့အမြင်အောက်မှာကိုယ့်ဘဝကိုတိဆောက်ပြီးတော့နေတယ်သူများအမြင်အောက်မှာဘဝကိုနေထိုင်ရင်းနဲ့ပဲမသေးသွားဘူးလားမသေးသွားပါဘူးလှုပ်ရှားရှိတာဘေးတော်တော်မှာလှုပ်ခွင်မရလိုက်ဘူးမယူလိုက်နိုင်ခဲ့ဘူးဘာဖြစ်လို့လဲလောကကြီးရဲ့နှောင်းမှုမှုကိုပျော်ပျော်ကြီးခံခဲ့မိတယ်ဟုတ်တယ်မလားဒီနေ့တော့မပြောင်းသင့်ဘူးလားပြောင်းပါပြောင်းကြပါဘယ်အခါပြောင်းနိုင်မလဲမိမိစိတ်ကိုကြမ်းကျင်လာတဲ့အခါပြောင်းရဲတဲ့တတိပြောင်းနိုင်တဲ့ခွန်အားပြောင်းဝန်းတဲ့အသိဉာဏ်ရဲရဲမှုတွေမိမိစီကိုကပ်ပါလာပါလိမ့်မယ်လက်တွေ့ပြောတာနော်ဘုန်းကြီးစာပြောပြောနေတာမဟုတ်ဘူးကိုယ်စိတ်ကိုသိလာတဲ့အခါမှာလောကကြီးကိုတော်တော်ကြီးနားလည်ပြီးနိုင်သွားတယ်။အဲ့ဒီအရေးချင်းမိမိတို့မှလည်းရှိလာမှာပါတစ်ချိန်ကြာရင်ကိုယ်စိတ်ကြွန့်ကျင်လာရင်ပေါ့။ဘာဖြစ်လို့လဲ။အားလုံးမှာအားနည်းချက်အားသာချက်ကိုယ်စီမရှိဘူးလား။ရှိပါရဲ့။ကိုကိုကမသိခင်တုန်းကသူများအားနည်းချက်တွေ့တဲ့အခါမှာတိတ်အပြစ်ပြောချင်တိတ်အပြစ်ပြောချင်တယ်။ကိုကိုကသိလာတဲ့အခါမှာကိုယ်မှလည်းရှိနေတယ်။သူများဘာပြောစရာရှိသေးလဲ။တကယ်တိလာတဲ့အခါမပြောချင်တော့ဘူးနော်နားလေနိုင်သွားတယ်မ
哦，都来俺路呗。你讲这老熟来的，不晓得喏。哦，都来俺路呗，俺来都路吧呗。他外面心里边挂的喏 ，degree 咯挂的，出面变成的，出面的那里就，出面体能的，出面没体能的。他说了些，不都给我多别点点西的嘞？不西了吧？不都给我面路买路标点西的嘞？表情呢？不都给我来表啊？麻烦嘞，各个给我来表啊？麻烦。咦，他给我讲牛皮，我现在烧的都在嘛，三百里那边一他开不得嘞。第二点了嘞，光弄穷逼了，我现在热来的。路脚路买撇大嘛好得了，路脚路刚撇大嘞，好不？给你打到过秋年两间的胡桃江脚，路刚撇的对呀，他撇逼了。给你打到过么秋年两间的胡桃江脚，路买一撇的对呀，钱他撇的，别看的啦。老大撇把撇大呗嘞，路买撇大呗，好不啦？过么撇不啦？他说路买也不对嘞，不吧呗？他为咩路买阿咩撇半元？没事。给你当洗的路道里路高阿咩撇半元？没事。高来买来高来收来你的包吧呗？好点么啦？不对，我多阿比个人有点刚刚偷钱留的嘞，偷钱过过偷比了，哎啦，当中呗。你说别钱个，对面高哪么高哪个？没标吧呢？没记吧呢？过高的么高不收哪个的？记吧。哎，你占卜哈，过些过地哪来看？下难嘛吧？喏，哎，路你占哪来看？哎，路地哪来看？这样，过安内这里个偏过偏偏吧嘞。这钱变来来当洗嘞不？这爷爷呢变下来嘞洗嘞。这小孩嘞，不怕，得看一片嘞，阿高猛蛋上扒拉嘞多叫，偏下看你家嘞，洗你家嘞，他里多嘞来看别样嘛呗，喏，就面多大些地基嘞，不怕比得看不怕基啊。这个呢是多大特的，他外面各色各地来来看，啊，连米来来看。特地啊，第二天米拉来卡，都伢伊体内多嘞。人家留阿舅们在六片多，先留嘞谁呢？六片多嘞。比伊老的先特比么多点多呢？唔啦？咦，那是六片。哎，六秒第二秒呢？不阿古你太多比咯。不按照你古六里开人来呗，不阿等古牛卵子也死啦。不死不？他叫不不阿等不哈？咪咪是一个地钱宝马呗，你来没？咪咪是宝马赚钱来人，都免是皮包内来赚钱来吧嘞？喏，哎，他得包包啦。过的路皮布啦，爸爸奶奶递给你，都免皮来么递过啦？递过来，递过来，哎，你看家了，都过来，别么真要。皮来人，个个个都在俺楼开的，你啷个个都过？别钱的，啊，别点买啥？你俩讲别钱的，谁的那啥那的呀？啊，对么？表达了，几件表达了咯？他说了些，刘志尧也担保哈，都也得保他保嘛？米的 ，The value of one's life depends on his attitude， 好的咯？都也担保，不过掉也担保啊，都也。他包他包嘛呗，米嘞。伢的哥哥都不露秀秀面，懂得的嘞。他都也淡薄呗。都嘛是的，乌沙哥都不露懂吃的嘞。他都也得包他，都也淡薄个松片皮嘛呗。好比喏，他说了些，可能是家里有些偏表面，没钱的都不露样了。卢椒卢刚片大嘛好得喽，卢椒卢刚片卢麦片大嘞，嘛好不。给你打这个秋年南京的胡桃江脚，路高偏点对呀啦撇撇了。给你打这个么秋年南京的胡桃江脚，路慢一偏点对呀成啦撇的。It is not because we are born as a human, we become a stupid, we become a wise. It is just because we can bring under control our defilements, we become a wise person. It is just because we can't bring under control our defilements.You become a stupid.
True? That's why you all need to be mindful, to know, to be skillful of your own mind. That's why you all need to be skillful, to know, to be skillful of your own mind.ဘဝတံပိုးကိုတဆင့်တဲ့တဆင့်မြင့်တဲ့တဲ့မြင့်အောင်လုပ်ဖို့ဆိုတာဟာမိမိစိတ်ဖြစ်ပုံ၌ကြမ်းကျင်အောင်လုပ်ကြပါဆိုတဲ့ဘုရားစကားတော်ကိုပဲဦးစင်တို့အားအရင်အတီးပြပါမှာပါဒီရင်ဒီကလွယ်ပြီးတော့ဂျန်တဲ့အရင်ဒီမရှိပါဘူးအဲ့လိုတည်လာတဲ့အခါကုသိုလ်ကြီးအများကြီးလုပ်နိုင်သွားတယ်မလုတဲ့နာရီအများကြီးရှောင်နေသွားတယ်ဆိုရင်အကုသိုလ်တွေမရှောင်နေတော့ဘူးလားရှောင်နေသွားတယ်ထိနေတဲ့အတိုင်းသားတွေတော်တော်လေးမြင်မှလာတယ်နော်ဒါပေမဲ့ဒေါသမရှိဘူးလားရှိပါတယ်မဖြစ်ဘူးလားမဖြစ်ပါနဲ့လို့တော့လုံးလို့မရသေးဘူးလိုချင်တဲ့လောဘကိုလည်းမဖြစ်ပါနဲ့လို့တော့ပြောလို့မရနိုင်သေးဘူးဖြစ်တော့ဖြစ်နေသေးတယ်ရှိတယ်ရှိနေတယ်ထိနေလို့အပြင်ကိုမထွက်သွားတာပဲရှိတယ်။ဒါဆိုတော့အငုတ်တပြင်းနဲ့ဂိမ့်နေတဲ့ဒီလောဘဒေါသနဲ့နေရတာတော့မပျော်တာတော့အမှန်ပဲ။မပျော်တဲ့စိတ်တွေဝင်လာတယ်။နော်။သူများနဲ့မလျော်တာတွေပြောဖို့ဆိုတာတဲ့ကို့မှာရှိတဲ့မလျော်တဲ့အရာတွေကိုကို့မှာတိုက်နေရတာကတော်တော်ကြီးနေတယ်ဒီလောက်ဟာ။သူများနဲ့ပြောဖို့ဆိုတာတော်တော်ကြီးလေးလံတဲ့အလုပ်ကြီးပါเนาะသူများနဲ့စကားများရမှာမချီမငင်ဖြစ်ရမှာအလွန်ရှောင်ကျဉ်သွားတယ်ဘာဖြစ်လို့လဲကိုယ်ပြဿနာကိုရှင်းနေရတာကိုအေးအဲ့ဒီခါကျတော့ဒီဟာမကင်းရင်တော့ငါဒီချမ်းသာက